ဒီနိုင်ငံတကာရှိုးပွဲတွေကိုသွားခဲ့တယ်အမေရိကခီးစဉ်ကိုပြီးရဲ့နောက်ပိုင်းမှာအမအနေနဲ့ဒီငြိမ်းချမ်းရေးကိုအထူးပြုတဲ့နိုင်ငံတကာဂီတာဘွဲစင်နဲ့네덜란드နေရာမျိုးတွေပြီးအမအနေနဲ့အများကြီးတွားခဲ့တယ်ပေါ့နော်အဲ့ဒီပွဲတွေမှာမှတ်တွေ့ကြုံရတဲ့အပိုင်းလည်းကျွန်တော်သိကြပါတယ်နောက်ပြီးတော့အမအနေနဲ့လေဒီဂါဂါရဲ့ရှိုးပွဲကိုလည်းအမကြီးကလေလို့ကျွန်တော်တို့စာတောင်းနေရနေပြီး
ဒီလိုမျိုးတွေမှာဒါဒီဟိုဘယ်လိုခေါ်မလဲအမေရိကန်မှာရောက်နေကြတဲ့ကိုယ့်ရဲ့မြန်မာမိသားစုအတိုင်းဝိုင်းနေကြားထဲမှာပဲလုပ်တဲ့ပွဲလေးတွေဖြစ်ပါတယ်အဲ့တော့ဟိုတကယ်ဟိုဇက်ယုံကြီးတွေလူနေရာမျိုးတွေမှာလဲငှားရမ်းပြီးလုပ်နိုင်တာမျိုးမဟုတ်ရှာပါဘူးဒီသူတို့မြို့တစ်မြို့တစ်မြို့ဂျင်းစီကဟိုက်စကူးတော့အထက်တန်းကျောင်းတော့နောက်ကောလိပ်တော့မှာရှိကြတယ်ဟိုသီယေတာတီတီလေးတွေပ
ဆိုတော့အဲ့ဒီမှာဘာသွားတွေ့ရလဲဆိုတဲ့ခါကြလို့ရှိရင်ဟဲသူတို့နိုင်ငံတွေမှာအထက်တန်းကျောင်းလေးတွေတက္ကသိုလ်ကောလိပ်လေးတွေမှာအစကလေးတွေအပတ်စဉ်လေ့ကျင့်ဖို့အတွက်သီယေတာလေးတွေတွေ့ရတယ်အဲ့ဒီသီယေတာလေးတွေမှာငါတို့ကငှားယမ်းပြီးတော့ဖြိုးပြီးရတယ်ဆိုတော့အဲ့ဒီနေရာမှာဟိုဝမ်းနိုင်ရဝမ်းသားရဆိုတာထက်ပို့ပြီးတော့အရေးကြီးတဲ့ချက်ကိုသွားတွေ့တာကသူတို့စီမှာကျောင်းတို
ဒီပွဲကိုလည်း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 ဒီပွဲကိုလည်
ဟုတ်အသားရောင်လည်းမတူကြဘူးကိုယ့်ကိုယ်ရဲ့ဘာသာမတူကြဘူးပြောကြတဲ့စကားဘာသာမတူကြဘူးယဉ်ကျေးမှုမတူကြဘူးအလေးထားမတူကြဘူးဟိုစားအသောက်မတူကြဘူးဘာတစ်ခုမှမတူကြဘူးဒါပေမဲ့ဘာရင်ချစ်ဖို့ကောင်းလဲဆိုတော့အားလုံးရဲ့ဟိုဂျီဝဲချက်ကသူတို့နိုင်ငံတနိုင်ငံချင်းစီကိုကိုးစားပြုပြီးညီချင်းနဲ့ကပိုင်ယူတိစောက်ချင်ကြတယ်နောက်တစ်ခုကဒီပွဲပြီးပြီးချင်းမှာပြုပြီးဖေးသွားနိုင်လဲဆ
ကျွန်မတို့ရဲ့အသိဉာဏ်ကြီးရခန္ဓာရပဲကျွန်မတို့ရဲ့အသိဉာဏ်ကြီးရပဲပညာနဲ့အရန်တက်ကြတယ်တို့တို့တိုင်းပြည်မှာအနေဆုံးပညာဆင်ကPhD ဒါကဘာလဲခီးတယ်လာကြည့်ခိုင်းတယ်အဲ့ဒါဘာလဲဆိုတော့တချိန်လုံးကအခုလက်ရှိဂျာမန်နေမဟုတ်ဘူးသူတို့ရဲ့ဘိုးဘေးတွေကျူးလွန်ခဲ့တဲ့အပြစ်ဘာအပြစ်လဲဆိုတော့တမိုင်းမှာမတူကွဲပြားတဲ့ကိုနဲ့အရာရာကွဲပြားတဲ့လူမျိုးစုတစုကိုတုံးတဲ့အတွင်မှာလူ၆တန်းကိုရရဆက်ဆက်ပတ်ပတ်ဆက်ဆက်တပ်ပစ်လိုက်တယ်အဲ့ဒီအဆက်တရားကိုအခုသူတို့ရဲ့မြင်းမြစ်တွေကထမ်းပြီးတော့ကဘာကြီးအလယ
တချိန်လုံးကငါတို့ဘိုးဘေးတွေမှားခဲ့တဲ့အပြစ်ရှက်စရာကိစ္စရံမျိုးငါတို့လက်ထပ်ကြလို့ရှင်ထပ်မဖြစ်ရအောင်လို့ဒီအဆောက်အဦးတွေဒီ monument တွေဒီပြလိုက်တွေကိုထားပြီးတော့ငါတို့ကြားတာပါတယ်ဆိုတဲ့စကားကိုအမြဲတမ်းထည့်သွင်းထားတယ်အဲ့ဒါသူတို့ရဲ့ရှက်ရွံ့စရာကောင်းတဲ့တမိုင်းနဲ့သူတို့အသက်ရှင်နေရပါပဲဒါကိုသူတို့ လိန်လေဖုံးကွယ်လှည့်ပြားဖို့အတွက်သူတို့မကြိုးစားဘူးအဲ့ဒီအပြင်မှာသူတို့ရဲ့မျိုးဆက်သက်တွေကိုဒါမျိုးမင်းတို့ထပ်မလုပ်ရဘူးနော်လို့သင်ပေးတယ်မတူကွဲပြားမှုကိုလက်ခံပြီးတော့ဟိုလေးစားစွာနဲ့ဆက်ဆံတဲ့အခါဘလို့အသီးပွင့်ဖြစ်တယ်လဲမတူကွဲပြားမှုကိုလက်မခံနိုင်မနဲ့လူမျိုးကြီးဘာရနဲ့တစ်ဖက်နဲ့တစ်ဖက်ဖိနှိပ်တဲ့အခါစစ်တွေဖြစ်တဲ့အခါကြာလို့ရှင်ဘလို့ရှက်စရာကောင်းတ
ကြည့်ဘူးလားဆိုလို့ကိုစီမာလာဆိုတဲ့ဂျေဆန်မာစ်နဲ့ဒီ MLTR အပြင်မှာမှတွားပြီးတော့တကယ်ပေါ့စတာဆီကိုကြည့်ရပြီး Britney Spears ကြည့်ဘူးရဲနောက်ပြီးတော့ Celine Dion ကြည့်ခဲ့ဘူးရဲအခု Lady Gaga ကြည့်ခဲ့ဘူးရဲပေါ့နော်ဂါဂါပွဲကိုမကြည့်ခင်တုံးညအလိုမှာဖြူဖြူတို့ဒီမှာစတာပီးစ်ပွဲကိုဖျော်ဖြေခဲ့တယ်အဲ့ဒီတခြားနိုင်ငံအာတစ်တွေကလည်းအတန်အရန်ကောင်းကြတယ်အနုပညာခွန်အားလည်းအရန
တချို့ကပဲကဘာကျော်ပေါ့နော်အမေရိကန်မှာဘေ့စ်လုပ်ပြီးနေတဲ့သူတချို့ကလွဲရင်တချမ်းနိုင်ငံကလူတွေကကဘာကျော်အစိုးရတွေဂဂါရိုဆီလင်းတို့ပရီနီရိုလိုတော့မဟုတ်ကြဘူးပေါ့ဒါပေမဲ့သူတို့မှာအရန်ကောင်းတဲ့အတန်နေနဲ့အရန်ကောင်းတဲ့ music talent ရှိကြတယ်သူတို့ဒါစစ်ဖြစ်နေတဲ့အတိုင်းပြည်တွေကမဟုတ်ခဲ့ဘူးဆိုရင်သူတို့တိုင်းပြည်တွေဒါ America ရို Britain လို့မျိုး systematic ကြတဲ့စစ်မဖြစ်နေရတဲ့တိုင်းပြည် တနိုင်ငံလုံးဟိုပြည်သူတွေအကုန်လုံးလူမှုစင်တာမြင့်မားပြီးတော့ငတ်ပြတ်မနေရတဲ့တိုင်းပြည်တွေဒါဖြစ်နေခဲ့မယ်ဆိုရင်ပြည်သူနဲ့တူတူတဆင်နဲ့ဆိုခဲ့ကြတဲ့အဲ့အတန်အရန်ကောင်းတဲ့အမှုပညာအားကောင်းတဲ့အစိုးရတွေအကုန်လုံးတူလေကဘာစိုးတွေဖြစ်နေကြမှာဒါပဲနောက်ခံရေးမြေရေးမြေမှာကြာတက်နေစင်အောင်ဒါပဲစံနေသူတွေကဘာကြော်စားတဲ့သူတွေဘာလို့ကဘာကြော်ရလဲသူတို့အမှုပညာအရေးသွေးကိုအနောက်ကပင
Dabe. Aku cuma mahu nak kau tuh entinnya di amat ya seni bi kita boleh rojih malay. Yang gua amina di boleh rojih malay. Pihak desa kau mahu bayar ni apa? Adi bayar ni oleh aman ini. Tercela. Biar biar dan dah biasa. Kongnya ye boleh masuk solution. Jadi pawan zara ini punya seni kongnong di. Kongnya kuli zara esai. Tu ye anu punya orang muthar esai ne. Kau ye nama ni gua bejara. Kau ye lawari atani. Kau ye tensa muri gua dah bejara esurit pohpono. Jadi le ayah barai di boleh. ประเทศที่อะไรฉันอาเปียจ่ายทริจ่ายได้ไหมล่ะลูกต้องเนี่ยชีพเราลาบีเราอาเปียจ่ายสรุปที่มาสรุปฉันเลยผิวข้าวหนูมูสเรตเฉลี่ยสูงเกเรโอ้กูว่าที่ลูกมิวทริบิวต์ลูกปีสูเรข้าจ้าลูกเชนพากูสินซาเลสรุปที่อนุปัญญาเชิงกูลิซามูเน่ทริบิวต์ลูกเฉลี่ยสูเรใส่กูที่กาทาบาร์เองโอ้ลงเก็บไว้ตัวมาเปลี่ยนตัวเอง เมียวจะตาลวนเนบาดอเลมาจะตาอยากจะดูเย็ดบ่าวก็ไม่เคยรู้มานานฉันเองก็ปั่นตะเวนตกลงจงดวงคู่ดอเวกับบีเล่คู่ดอเวกับบีเล่